ကျွန်တော်ဒီနေ့ပွဲမှာအထူးစီစဉ်နေနဲ့ကျွန်တော်တို့ရဲ့ Iron Cross ရဲ့ဖခင်လို့ပြောလို့ရတယ်ကျွန်တော်တို့ဆက်စောပွဲမှုနဲ့တူတူကျွန်တော်တခြင်းတပို့လောက်ကျွန်တော်အားလုံးကတည်ဆွေးကြပါတယ Yoga, yoga, yoga.
Mm-hmm.